Hello, my name is Lam. Channel channel is Gani. Channel is Julai Bane. Today, channel sharing love with me. Channel Yamacharo channel. Project Unity go. Balloon chainless or Halley channel. Maybe a bit of one. As a legend, the use of your general project who salad. The Galo that in Yama channel template find a shimmy. One of the template find a head lady machine solution general. Proud so you are all. Computer file machine general template file to abio UV Toyama. Adima ABD file solution generally template file shime Dagaro project template Dagaro family create the kama Toyame family template. Who a project this summer project template table. When like that, it is mama no. Fee inches solution US in period we no that solution key dressing the template go general don't yam. As a US metric solution or general millimeter ne swim projects US metric to re for area and general the template finally you be don't yam. As a general the form metrics or template finally go a don't you be open to your general. Project Kugo at the salad. Now, the form metric that Ajamalo millimeter unit China general setting me the tema. One another millimeter project general salad. Okay, so be all project Kugo general salad. And as a lesson in general dinama project Ku Sabuaro create Lulu Shala. One of the Lebongalia. The Galuda generally got one of Pony swim. I live in the Muma solution in general in my water cool, create a lemon. Okay, my water kuya. Water kuya, I was already wally with the run, those of you just love me. Unit in the area, Charon Shia, she there, Kugang, Ara, Metallic resolution, Ara of the Yatela, Ibaka, Ibaka, was a lemon video, the machine there, let's go, the town of your yellow. Another solution in general. Dimension is unit sorry, dimension is lens to Kulogenal lens lead tail light. Hello, Chidimuma, the machine is a dimension time lobe, chip sheet, and I'm going to be a permanent dimension lobe, nail light lobe, chip sheet, one general dimension lady, Paula, not living a lady Paula. A lady Paula is the solution in general miniare, unity, Gachara, balance, millimeter, unity, chip one. Kuwa together on Swagina Jaro, millimeter Swagina Mahobu, Fin Chesney, General, Pony Swagina, Aragoma, projects are like the Chima millimeter, template go down project Gypsy. Amamolo Shin Kuga, 20 wing pit Jaro, Fin Chess to the unity with 20 wing pit, Hobaga Nebio Pillar, project Mason, into Swedara, millimeter unity, Chinny. One of element Chinny Jaloshin General. In this setting lady to Abio, Yanguya. Iboga Nebula, Shoka Nina Thomas U and Subio, Negalution General, Project Unis Related General Yaban. One, the Galo General Tap Tema Gigi Mesino, Mani Sure, Tap Tema, Padima, setting them a general passing Mesura, Project Unis Relation. When I go back in Shoka Gajaro, U and Subio, and the General Willame. And when I'm resolution general project unit setting level one of them project unit discipline majaro common shime stretcher resolution stretcher the sign hare the Yamaro MEP HPAC Titan Kushime electric piping energy as of your general demand Pasaya discipline Kuwa Piano ya Dinero general common over Sanjime one. In your general mania radicajaro, warrior lens to pit a mono dajamalo, lens take on if you are all lessima, millimeter unit in the how, lens take general when I did, I will let that in my solution. 2 year, unique jaro, millimeter, unit, no millimeter unit in the how general, fee inches net, down in inches net down in the solution, lineama, fee inches go general, Julian, fee inches go Julame, I live you like that. If you are okay, so we're going to inches no lens map young like that, lens to put a much on inches to buy. Okay, so we're going and other version, general demand, Yeniare, Pong time, Animang around such a bin and Alamashime, demand the town lens Kajaratua, 1,000 Napine,
ကိုလက်မှာခွဲရှိပါဘောနော်ဒီလိုပုံစံလေးဖြစ်နော်โอเคအဲဆိုရင်မြင်သာသွားအောင်လို့ကျွန်တော်ကဘယ်လိုလုပ်လိုက်မလဲဆိုတော့ဒီဟာကိုကြတော့16ပေဆိုပြီးတော့ကျွန်တော်တို့ထားလိုက်မယ်ပေါ့နော်ဒါလေးကို16ပေဆိုပြီးတော့ကျွန်တော်တို့ထားโอเคသူ့ကိုဆက်လက်မှတ်ပြီးတော့ဒီမှာ dimension ကိုဒါဘယ်လိုဖြစ်sorry ဒါလေးကိုဆက်လက်မှတ်ပြီးတော့ဒီမှာ16ပေဆိုပြီးတော့ထားလိုက်မယ်နော်မှတ်မိလွယ်အောင်လို့ကျွန်တော်တို့ကထားလိုက်မယ်ဘောနော်16ပေဆိုပြီးတော့ထားလိုက်နားမွေးလဲနေလေးနော်နေလွယ်ကူကူလေးမြင်မြင်ဆိုတော့ကျွန်တော်တို့မှတ်လို့ရအောင် sorry ဒါပဲတော့နေနေဒီမှာဆိုရင်သူ့ကို10ပေဆိုပြီးတော့ကျွန်တော်တို့ထားလိုက်မယ်နော်ဒီမှာ10ပေဆိုပြီးတော့ကျွန်တော်တို့ထားလိုက်တယ်ဒီဘက်က lens ကိုကြတော့15ပေ15ပေဆိုပြီးတော့ကျွန်တော်တို့ထားလိုက်ဒါမှမဟုတ်လို့ရှိရင်လည်း15ပေနဲ့6လက်မှာဆိုပြီးတော့ကျွန်တော်တို့ထားလိုက်နော်15ပေဖြစ်နေ15ပေနဲ့6လက်မှာโอเคဒီလိုပုံစံလေးကျွန်တော်တို့ထားလိုက်နော်ဒါလေးရရသွားပြီဆိုတော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကစောစောတုန်းကမြင်ရတဲ့ millimeter ဆိုတဲ့ unit မဟုတ်တော့ဘူးဒါကကြတော့ inches unit ဖြစ်သွားပြီဒီနော်ဒီမှာဆိုရင် inches ဆိုတဲ့နေရာမှာရှေ့မှာရှိနေတဲ့15ပေကို fish နဲ့ပြတယ်နောက်က6လက်မကိုကြတော့ inch နဲ့ပြတာပေါ့နော်ဒီလိုပုံစံလေးပြဒီလိုမှမဟုတ်ဘဲနဲ့ inch အနေနဲ့ကြီးပဲကျွန်တော်တို့ကသုံးနေတယ်ဆိုလို့ရှိရင်လည်းရတယ် lens တွေကိုပဲဝင်လိုက်တယ်ဒီမှာဆိုလို့ရှိရင်လည်း inches မဟုတ်ဘဲနဲ့ဒီမှာဆိုရင် inch အနေနဲ့ပဲကျွန်တော်တို့ပြပေးမှာပေါ့နော်ဒါကတော့လက်မအနေနဲ့ကြီးပဲသူကပြပေးမှာ okay လို့ပြောလိုက်ဒါဆိုလို့ရှိရင်စောတော့က10ပေရှိ10ပေရှိတဲ့ဟာဆိုတော့တပေမှာ12လက်မဆိုတော့10ပေဆိုတော့လက်မ120ဖြစ်သွားတယ်ပေါ့နော်ဒီမှာကျတော့15ပေရှိတယ်နော်15ပေဆိုတော့10ပေက120 5ပေက60ဆိုတော့ပေါင်းလိုက်တော့180 15ပေနဲ့6လက်မဆိုတဲ့အတွက်သူက180 6လက်မဆိုပြီးသူပြတယ်နော်ဒီလိုပုံစံလေးလည်းကျွန်တော်တို့ကကိုလိုမျိုးပြောင်းပြီးတော့သုံးလို့ရတယ်တကယ်လို့ဒါကိုကတခြား unit တွေပြောင်းနေနေရဆိုလို့ရှိရင်လည်းဒီမှာဆိုလို့ရှိရင်မီတာနဲ့ကျွန်တော်တို့ကကြည့်ကြမလားပေါ့နော်ဒီမှာဆိုလို့ရှိရင်မီတာဆိုလို့ရှိရင်လည်းမီတာရှိမယ်ပေါ့နော်ဒီမှာမီတာရမယ် okay ဆိုတော့နှိမ့်လိုက်ဒါဆိုလို့ရှိရင်ဒီမှာ3မီတာဒီမှာဆိုလို့ရှိရင်5မီတာဒါဟိုမှာကိုကဘာတွေလုပ်လို့ရအောင်လဲပေါ့နော်မီတာမှာဆိုရင်ကျွန်တော်တို့က decimal ကိုdecimalကို0 place ယူထားလို့ decimal 1 place နော်ဒီမှာ decimal 1 place ဆိုတော့ပထမနောက်မှာကျွန်တော်တို့ 0.1 နဲ့ပြပေးတာပေါ့နော်1 place ထားမလား2 place ထားမလားကြိုက်တာကျွန်တော်တို့ထားလို့ရနော်ဒီလိုပုံစံလေးပြောင်းလို့ရတယ်တကယ်လို့ကျွန်တော်တို့ကနောက်ထပ်ပြီးတော့2 place ထားမယ်ဆိုလို့ရှိရင်လည်း2 place ပေါ့နော်ဒါကတော့ကိုစင်ပြေလိုမျိုးထားလို့ရโอเคဒီမှာဆိုရင် 3.05 ရှိမယ်သူကကြတော့ 4.72 ပေါ့နော်ဒီလိုပုံစံလေးရှိဒါလေးတွေကဘာမှမသိဘူးဖြစ်နေတယ်ဘာမှမသိဘူးဖြစ်တယ်ဆိုတာမီတာ unit လားမီလီမီတာ unit လား inch လားအဲ့လိုမျိုးမသိဘူးဖြစ်နေဆိုရင်မလုပ်လို့ရလဲဆိုတော့သူ့ရဲ့ length ဆိုတဲ့ setting လေးထဲမှာဒီမှာ symbol ဆိုတာလေးရှိเนาะ unit symbol မှာဒါကမီတာကိုကျွန်တော်တို့ကသုံးထားတာဖြစ်တဲ့အတွက် unit မှာမီတာကိုသုံးထားဆိုတော့မီတာဆိုတဲ့ symbol လေးယူလိုက်မယ် okay ဆိုပြီးပြောလိုက် okay ဒါဆိုလို့ရှိရင် 3.05 meter 4.72 meter ဒီလိုပုံစံလေးတွေကျွန်တော်တို့သုံးလို့ရเนาะအဲ့လေးတွေကျွန်တော်တို့ကပြောင်းပြီးတော့သုံးရ okay ဒီနေရာမှာတစ်ခုရှိတာကဘာလဲဆိုတော့လက်ရှိမှာကတော့ dimension တွေနဲ့သူကပြပေးနေပေါ့နော် dimension နဲ့သူက millimeter project ဖြစ်တယ်လေဒါက millimeter project ဖြစ်တယ်အဲ့ဒါကို dimension မှာ unit ကိုကျွန်တော်တို့က meter ဆိုပြီးတော့ length ကိုပြောင်းလိုက်တယ်နောက်ထပ် wall တွေပါတယ်ထပ်ပြီးတော့ကျွန်တော်တို့ကဆွဲတယ်ဆိုလို့ရှိရင်လည်းသူက meter unit နဲ့ပဲပြမှာပေါ့နော်ဒီမှာဆိုလို့ရှိရင်5 meter ကျွန်တော်တို့ကယူလိုက်တယ်ဒီဘက်မှာဆိုလို့ရှိရင်3 meter ယူလိုက်ကျွန်တော်ဒီလိုပုံစံလေးကျွန်တော်တို့ရပြီဒါဆိုတော့သူ့ရဲ့ unit တွေကကြတော့ဘာတွေနဲ့ပြပေးမလဲဆိုလို့ရှိရင်ဒီမှာဆိုရင်ကျွန်တော်တို့ဘာနဲ့ပြပေးမလဲဆိုတော့ meter unit နဲ့ပဲသူပြမယ်နော် meter unit လေးနဲ့သူကပြပေးနေတယ်အဲ့ဒါကိုမှကျွန်တော်တို့ကပြောချင်တဲ့ဟာကဘာလဲဆိုတော့ဒီမှာ unit ကိုချိန်ထားတာဖြစ်တဲ့အတွက် meter unit နဲ့ဒီလိုမျိုးလေးတွေပြပေးနေတယ်ဘယ်နေရာမှာတော့မပြောင်းမဲဖြစ်နေမလဲဆိုတော့ wall ဆိုတဲ့ဟာကိုသွားယူလိုက်တယ်လဲတဲ့အချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီနားလေးမှာသူကကြတော့ template ထဲမှာ millimeter template ဖြစ်တဲ့အတွက်ဒီမှာဆိုလို့ရှိရင်သူ့ရဲ့ setting တွေကကြတော့ millimeter ဆိုတဲ့ setting တွေပေါ့နော်200 milli တော့140 milli 200 milli စသဖြင့်ဒီလိုမျိုးလေးတွေဖြစ်တယ်နော်ဒါလေးတွေကသူက
ပြောင်းမသွားဘူးနော်ဒီလိုပုံစံလေးတွေရှိနော်ဒါလေးတွေရမယ်โอเคဒါဆိုလို့ရှိရင်နောက်တစ်ခုကျွန်တော်တို့ကfeatures နဲ့ project တစ်ခုကိုအသေးစာကြည့်လိုက်မယ် file ထဲကနေ new ထဲက project ဆိုပြီးတော့ကျွန်တော်တို့ဒီမှာ browse ထဲမှာ US imperial default ကိုယူပြီးတော့ project တစ်ခုကိုကျွန်တော်တို့ကအသေးစာလိုက်တယ်ပေါ့နော် project တစ်ခုဒါကတော့ features နဲ့ဆွဲထားတယ်ဆွဲရမယ်ကျွန်တော်တို့ project template ကိုသုံးထားတယ်နော် features template ကိုကျွန်တော်တို့သုံးတာအဲ့ထဲမှာ wall ကိုယူလိုက်တယ်ဒီမှာဆိုလို့ရှိရင် level 1နဲ့2နဲ့ပဲချိန်မယ်ဆိုပြီးတော့ rectangle tools လေးကျွန်တော်တို့ယူလိုက်ဒီမှာတော့သူကဘယ်လိုမျိုးပြပေးမလဲ select မှတ်လိုက်တယ်28 page ရှိရဆိုတော့10 page လောက်ပဲထားလိုက်မယ်နော်နည်းနည်းလေးဒါအကြီးဆိုတော့လည်းကြည့်ရအဆင်မပြေဖြစ်မှာဆိုတော့15 page 15.5ဆိုပြီးတော့ဒီထည့်လိုက်မယ်ဒီနော်ဒါဆိုရင်15 page ခွဲဒီလိုပုံလေးကျွန်တော်တို့ရဟုတ်တာလေးရပြီသူကကြတော့ဗာလဲဆိုတော့ features ဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့နော် wall တွေဘာတွေကိုပြမယ်ဆိုလို့ရှိရင်12လက်မလက်မနဲ့သူပြပြီပေါ့နော်ဒီလိုပုံစံလေးတွေသူပြပြီနော်အဲ့လေးပြပြီးတယ်အဲ့ဒါကမှ dimension တွေတိုင်းလိုက်တဲ့အချိန်လေးလည်းကြာရောနော် dimension တွေတိုင်းလိုက်တဲ့အချိန်မှာသူက feet ဖြစ်နေတာဖြစ်တဲ့အတွက်ဟိုက millimeter နဲ့ကြည့်ကျင်တဲ့လို့မဟုတ် meter unit centimeter unit တွေနဲ့ကြည့်ကျင်တယ်ဆိုလို့ရှိရင်စောစောကလိုပဲ UN ဆိုပြီးတော့project unit ထဲကိုသွားမယ်ဒီမှာဆိုလို့ရှိရင် length ကလောလောဆယ်မှာဘာဖြစ်နေလဲဆိုတော့နော်ဒီမှာ feet inch ဖြစ်နေအဲ့ဒါကိုကိုက millimeter ပြောင်းကျင်တာလား millimeter ဆိုရင်လည်း millimeter ထဲကိုသွားလိုက်decimal ကျွန်တော်တို့ဘယ်လောက်ထားမှလဲပေါ့နော်ဒါလေးကျွန်တော်တို့ယူလို့ရမယ် okay unit တွေပါတစ်ခါတည်းထည့်ခြင်းလဲ unit တွေပါတစ်ခါတည်းယူခဲ့လိုက်မယ် okay ဒါဆိုလို့ရှိရင်3048 millimeter ဒီမှာဆိုလို့ရှိရင်4724 millimeter ဆိုပြီးတော့ဒီလိုမျိုးလေးတွေရှာနော် unit symbol တွေကကြာတော့ကျွန်တော်တို့ဒီ project unit ထဲမှာလာပြီးတော့ဒီမှာနော် unit တွေကို inch ကနေပြီးတော့ length မှာ millimeter ဆိုပြီးတော့ကျွန်တော်တို့က unit ကိုဒီမှာပြောင်းလိုက်တယ်အဲ့လိုပြောင်းလိုက်တဲ့အတွက် millimeter unit တွေပြနေပြီဒီလိုမျိုးပြရဲဆိုပေမဲ့တကယ်တမ်းကျွန်တော်တို့က wall တွေဘာတွေကိုထပ်ပြီးတော့အသစ် create လုပ်မယ်ဆိုလို့ရှိရင်တော့သူကဒီမှာသူ့ရဲ့ template မှာပါထားတဲ့နော် feet နဲ့ပဲသူပြမှာပေါ့နော်အခီတွေကနေ door တွေဘာတွေကျွန်တော်ယူလိုက်ဒီမှာဆိုရင်36လက်မှာတော့84လက်မှာတော့ဒါလေးတွေပြပေးမယ် window ဆိုလို့ရှိရင်လည်း window မှာဆိုလို့ရှိရင်သူဒါဆိုရင်တော့ inch အနေနဲ့ပဲသူပြပြီပေါ့နော်ဒီလိုမျိုးတွေလည်းကျွန်တော်တို့သုံးလို့ရနော်ဒါဆိုရင်တော့ဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲဒီသင်ခန်းစာနဲ့ပတ်သက်ပြီးတော့တခြားသိချင်တာလေးတွေရှိတယ်ဒါမှမဟုတ်ဖြည့်ဆွတ်ပေးချင်တာလေးတွေရှိရဆိုလို့ရှိရင် comment section မှာ comment လေးမှတ်ပြီးတော့ပြောခဲ့လို့ရပါတယ်နောက်သင်ခန်းစာလေးတွေမှာကျွန်တော်တို့တွေပြန်တွေ့ပါမယ်နော်အားလုံးကိုကျေးဇူးတင်ပါတယ်